Mingla nya che ma shin ne pi lo mo le wa ta ne sa la pi da nyoe cha mu si ra na ma 2020 pye ne ogola 20 ya ni nya 9 nai chain do pye ne mo le wa ta da le mya ko tin pya ba me shin di ka ni nya ni 6 nai kwe chain dai thwa ya shi ka de a myin song mu chain mya ga do ne pi lo ma 38 degree centigrade 88 degree fahrenheit yang go myo ma 30 degree centigrade 86 degree fahrenheit ne mandalay myo ma 39 degree centigrade 69 degree fahrenheit do phit cha ba de ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးမှဖန်ရွှေရှိတဲ့ပုံရံမင်္ဂလာပင်လယ်အော်တောင်ပိုင်းမှာတည့်ရံသင့်နေဖြစ်ထွန်းနေပြီကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတည့်ရံသင့်နေမှာတိတ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပိလုံးလုံးလုံးမှာတည့်ရံသင့်နေမှာတိတ်ထူထပ်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အော်အချိန်ကြီးကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလျားနေနေပြီကျန်မင်္ဂလာပင်လယ်အော်မှာမုတ်တုံလျားအသင်းနေရှိနေပါတယ်မြန်မာပင်လယ်ပြင်မှာရခိုင်ကရိုင်းရှောင်းနဲ့ကဲလွတ်မလဲပြတို့မှာတက္ကသိုလ်ရဲ့မောသက်လေပင်များကြာရောက်ပြီးလှိုင်းတဲ့နမှာလှိုင်းကြည့်နိုင်ပါတယ်။မောသက်လေပင်ကြာစဉ်ရေပြင်းပြင်းလေးဟာတနအယိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကျဲမြမပင်လေပင်မှာလှိုင်းတဲ့နေရှိပါမယ်။လှိုင်းမြမရခိုင်ကရိုင်းရှောင်းနဲ့ကဲလွတ်မလဲပြတို့မှာရှစ်ပင်မှ7ပင်ခန့်နဲ့မြဝကျမမုံတမဝေမွန်တနင်းနိုင်ကရိုင်းရှောင်းနဲ့ကဲလွတ်မလဲပြတို့မှာ9ပင်မှ9ပင်ခန့်ရှိနိုင်ပါတယ်။နေပြတ်မွန်တဲ့ချိန်ဒီခက်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနေပြည်တော်နဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေရာနဲ့ပြားမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့ဤတော်အတွက်မနက်ဖြန်မိုးတဲ့ချိန်အထိမိုးလေဝသအခြေအနေခက်မှန်းချက်မှာမိုးတဲ့ချိန်နဲ့ချိန်ထစ်ချုံရွာပါမယ်။နေဆုံးမှုချိန်မှာ24ဒီဂရီစနစ်ကလေး85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့ဤတော်အတွက်မနက်ဖြန်မိုးတဲ့ချိန်အထိမိုးလေဝသအခြေအနေခက်မှန်းချက်မှာလည်းမိုးတဲ့ချိန်နဲ့ချိန်ထစ်ချုံရွာပါမယ်။နေဆုံးမှုချိန်မှာ22ဒီဂရီစင်တီဂရိတ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတော်အတွက်မနက်ဖြန်မိုးတဲ့ချိန်အထိမိုးလေဝသအခြေအနေခက်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အနည်းဆုံးမှုချိန်မှာ29ဒီဂရီစင်တီဂရိတ်81ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခက်မှန်းချက်နေနေကတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပေါ်လာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြအကျမ်းမှာချမ်းသာကြပါစေရှင်။